နေဗျာမော်ရင်ဟိုကပီကရက်နဲ့ယူရိုပါလိဘောလုပွဲမှာရောမာတင်းကစီဗီလာအသင်းကိုအရင်နေ့ခေတာနဲ့ပရပိသူထင်တာတွေကိုပြောမယ်ဆိုရင်7ဘွဲဝပြည့်တဲ့ချမှတ်ခံရမယ်လို့ပြောလိုက်ပါတယ်ယူနိုက်တက်နဲ့ယူရိုပါလိရခဲ့တော့ကျွန်တော်တို့ပုံမှန်ခန်းစားချက်တစ်ခုပါပဲဒါပေမဲ့ရောမာနဲ့စီဗီလာပွဲအကြောင်းပြောလိုက်မယ်ဆိုရင်ကျွန်တော်7ဘွဲလောက်ပွဲပဲခံရမယ်လို့ထင်ပါတယ်ကျွန်တော်ရှုံးပွဲကြုံတွေ့ပြီးရင်ကွင်းထဲမှာမငိုဘူးပါဘူးဒါပေမဲ့အနိုင်ရပြီးနောက်ငိုတဲ့ခါမျိုးရှိခဲ့ပြီးဒီနှစ်ပွဲကရောမာတော့တမိုင်းဝင်ပါပဲလို့မော်ရင်ဟိုကပြောခဲ့ပါတယ်။ရောမာတင်းကပြီးခဲ့တဲ့နှစ်ယူရိုပါလိဘောလုပွဲမှာစီဗီလာအသင်းကိုပနလီအဆုံးဖြတ်မှာအရေးနိုင်ခဲ့တာဖြစ်ပါတယ်။ဒါကမော်ရင်ဟိုရဲ့နေပြပွဲမှာပထမဆုံးအိုယာဘဘောလုပွဲရှုံးပွဲဖြစ်မှတ်တမ်းဝင်ခဲ့တာပါ။ပေါ်တူဂီလူမျိုးနေပြကယူရိုပါလိဘောလုပွဲမှာကင်ရွယ်ခဲ့တဲ့အင်္ဂလိပ်ဒိုင်လိုဂျီအန်တိုနီတေလိုက်ဆုံးဖြတ်ချက်တွေကိုဒေါ်လာထွက်ခဲ့တာကြောင့်ပွဲပြီးကားပါကင်မှာဆောင်းဆိုင်ကထိတ်တိုက်တွေ့ပြီးဝေဖန်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။ရောမာပရိတ်တွေကလည်းအန်တိုနီတေလာနဲ့သူ့ရဲ့မိသားစုကိုလင်းစိတ်မှဆောင်ဆိုင်ပြီးတိုက်ခိုက်မှုတွေပြုလုပ်ခဲ့တာပါရောမာတဲ့ရဲ့ပရိတ်တွေရဲ့လုပ်ရကြောင်း UEFA ရဲ့အရေးယူမှုခံရသလိုနီဗီယာမော်ရီဟိုကလည်းဒိုင်လိုကြီးပေါ်ဆက်ဆံပုံနေကြောင်း၄ဘွဲ့ပဲပြစ်ဒဏ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်အဲ့ဒါကြောင့်မော်ရီဟိုကယူရိုပါလိဘောလုပွဲအကြောင်းပြောမယ်ဆိုရင်၁၀ဘွဲ့လောက်ပွဲပဲခံရနိုင်တယ်လို့ပြောခဲ့တာပါမော်ရီဟိုကရောမာတင်းကိုပထမဆုံးကင်ထွက်တဲ့ရာသီမှာယူရိုပါကွန်ဖရင့်စ်လီဂ်ချန်ပီယံဆုရရှိအောင်ကင်ထွက်နိုင်ခဲ့ပြီးဒုတိယရာသီမှာတော့ယူရိုပါလိဘောလုပွဲရရှိအောင်ပို့ဆောင်ပေးနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အခုနှစ်ဘောလုံးရာသီမှာတော့ရောမာတင်းကရလဒ်တွေစွန့်နေပြီးစီးရီးရဲ့၃ဘွဲ့ကစားအဖြစ်မှာရမတ်တမတ်တာရရှိထားပြီးအမှတ်ပေးစရာအဆင့်၁၈ညမှာရပ်တည်နေတာပါ။